ကျားကျားတော်များပြည့်တဲ့ရန်သံဃာတော်များဒါကလည်းကမ္မမြတ်ကအကြောင်းလေးဆိုတော့လောကဓမ္မအကြောင်းအရာဟောတာတကားပြောပြချင်းပြီးပါရင်အောက်ရလာကမ္မသူရင်ကြောက်ရွံ့ချင်းကြောက်ရွံ့ချင်းကြောက်ရမှာမပြစ်မနေတော်ဝင်ရနေပြန်ဆွေးရမှာဒီကံမြစ်တယ်ဒီကျခန္ဓာရဲ့ကြောင်းညာရီတောင်း နောက်လက်ကမ်းပန်းလက်ဒီဝင်ကပြီးဆင်ကျင်းပါတဲ့တရားပွဲမဟုတ်တဲ့အတွက်လည်းပဲသံဃာပါတီဆင်းရဲအမိန့်ကိုဤဆံရမရောက်ဘူးလို့ယူဆပြီးတော့ရက်ပေါ်ပြပါစာတိုင်းခံယူခြင်းနဲ့လက်ပြတန်းတန်းနဲ့ပဲသံဃာရဲ့ကိုယ်လံတော်ဆက်တင်နေကမန္တလေးမြို့အမျိုးသားဒီမိုကြီးဖွဲ့ချုပ်ရုံးပေါ်တော့ကိုပြင်လျှောက်လာတဲ့ပြင်ကြွားရောက်ပါဩဝါဒကပြောကြားခြင်းဖြစ်တယ် အဲ့ဒီလိုမျိုးသားဒီမိုကြီးဖွဲ့ချုပ်မန္တလေးရုံးမှာဩဝါဒကပြောကြားပေးတဲ့ကိစ္စနဲ့ပတ်သက်ပြီးငါသိတယ်မှာဘာမှဟိုနောက်ပိုင်းကန္တအနေနဲ့ယတနာတစ်စုံတည်းရပေါ်ပေါက်လာနိုင်မယ်လို့လုံးဝမမျှော်လင့်ဘူး။မမျှော်လင့်တဲ့အရာကမမျှော်လင့်တဲ့အချိန်မှာအခုလိုအကြောင်းပြဆွဲချက်တင်ပြီးတော့အရေးယူမှုပေါ်လာတဲ့ခါကျတော့အလွန်အံ့ဩသွားတယ်။ အားရောင်းနေသူတော်ဒီအန်အေဒီနဲ့ရန်တံကားတော်တွေကိုမတီးရဲမတွေ့ရအောင်မဆက်ဆံရအောင်ငါ့ကိုဒါသာကန်တို့ပြီးတော့ဆောင်ရွက်တဲ့အနေအထားမျိုးလို့ဒါယူဆတဲ့ရရှိတယ်။အဲ့လိုယူဆလာမယ်ဆိုရင်ငယ်တော်သမ္မတကြီးတွေဂိုင်းဥတုရွှေမန်းတို့ပုဂ္ဂိုလ်ကြီးတွေရဲ့ ထုတ်ဆောင်ချက်တွေရဲ့မေတ္တာကရုဏာစေတနာတွေနဲ့အပြည့်ထားပြီးတော့နိုင်ငံတော်ဤတရားဝါပြောဖို့နဲ့နိုင်ငံတကာစောင့်ကြည့်မှုအခြေအနေပေါ်မှာထင်သာမြင်သာတဲ့အပြုအမူမျိုးတွေဒီမိုကရေစီအခွင့်အလမ်းတွေမျိုးသားပြန်လည်တည်မြဲရေးတွေတိုင်းသာစီးလုံးညီညွတ်မှုတွေဒီလိုမျိုးရေးတွေနဲ့ပတ်သက်ပြီးတော့ပေါ်ဆောင်နေတာတော်တော်ထင်သာမြင်သာရှိလာတယ်နိုင်ငံတကာလည်းချီးကျူးမှုတွေပေါ်လာ အဲ့ဒီပေါ်လာတဲ့အချိန်ပေါ်လာတဲ့နေ့မှာပဲဒါ73ရက်နေ့ရောက်စီကိုအရေးယူအကြောင်းရတာနောက်တဲ့တော့ဖတ်ရအောင်ရောက်လာတဲ့အခါကျတော့ငါလည်းပဲဒီတော်တော်လေးအံ့ဩမှာဒါပေမဲ့လည်းအကြောင်းရတာပဲနေ့စုံတိုင်းနေတော့မနေ့ရတော့16ရက်နေ့မှာ ထပ်ပြီးတော့ဆင့်စားသဘောမျိုးအရေးယူရန်ကိစ္စနဲ့ပတ်သက်ဆုံးဖြတ်ချက်ချမှတ်ပုံစံမျိုးနဲ့တိုင်းဒေသကြီးတန်ခါနာကဖွဲ့ရတယ်ပိတ်လျှောက်လာတော့မှာပါသကွေးရနေ့နေ့တနေ့အမီးစင်ကြီးကဖွဲ့ချက်ချလာခဲ့မယ်လို့ယူဆတယ်အဲ့ဒီနေ့မှာလေဒါမှမချတာကြီးကငါ့အတွက်သိရင်ကြီးပါဘူးငါရဲ့သာသနာပြုလုပ်ငန်းတွေ ရက်သုံးသွားဖို့ရွယ်ချက်နဲ့အကွက်ကြကြချိန်ကိုက်ပြီးတော့စီစဉ်ဆောင်ရွက်နေတာတွေနဲ့ပတ်သက်ပြီးတော့ဒါတသက်လုံးနာကြီးကြရဖြစ်သွားတာဒါတော့ဆက်လက်ပြီးတော့တတိရှိရှိနဲ့လောက်ကန်ဆောင်ရွက်သွားဖို့ဒါရတုံးမှုကျူးလွန်တာလည်းမဟုတ်ဘူးတရားဥပဒေချိုးဖောက်တာလည်းမဟုတ်ဘူးသာသနာတော်ကြီးပွားကြီးပွားကြောင်းတရားတော်ကြီးရနေဥဒ္ဒတ်သက်တဲ့ဘဝအနေနဲ့ဆောင်ရွက်ကြတာဖြစ်တဲ့အတွက် အမအားမငယ်ရနေလို့လက်ထောက်ဒီကိုအကုန်လုံးမှာပြီးသားပြောပြီးသားပဲလေအဲငါအနေနဲ့ကုညီထောက်ပံ့ဝန်းဝန်းပေးတင်သလောက်တော့ကုညီထောက်ပံ့ဝန်းဝန်းပေးဖို့ရွယ်ချက်ရှိပြီးသားလေဒါကအခြေအနေတွေအားလုံးစိုးစိုးအခြေအနေတွေဖြစ်သွားမယ်ဆိုရင်တော့ဒါတွေကိုအပျက်စီးမခံပါနဲ့တဲ့ငါဘဝတစုံတစ်ခုပြောင်းလဲသွားတဲ့အပေါ်မှာငါသိမ့်စိုးရင်ကွာ မတော်ကပေးဆက်ချင်းနေနေဘဝကိုရက်တည်ရတာမဟုတ်ဘူးပေးဆက်ချင်းနေမျိုးမျိုးနဲ့ပါလာပေါင်းများစွာကြော်ဖြတ်ပြီးတော့မှာဘဝကိုရက်တည်ရတယ်အဲ့လိုရက်တည်လာတဲ့ပုံမှာနောက်ထပ်ပေးဆက်စရာဒီဘာကြံသေးတယ်လဲဆိုအခုစင်တာပေါ်လာတယ်နောက်ထပ်ပေးဆက်ဖို့ဟာဒါထပ်ပြီးပေါ်ပေါက်လာတယ်ထပ်ပေးအောင်မယ်ဆိုလည်းပေးလိုက်ရင်လေ ပေးဆက်တဲ့အလေးချင်းနဲ့ထုံမွေ့လာတဲ့လို့ရနောက်ထပ်ပေးစရာရှိတယ်ထပ်ပေးရအောင်လို့ဆိုတော့လေပေးလိုက်ရင်ဘာများဝင်လေးတင်အောင်မယ်